မကွေးတိုင်းမှာပြီးခဲ့တဲ့စက်တင်ဘာလအတွင်းပြည်သူ5ဦးတပ်ဖြတ်ခံခဲ့ရပြီး25ဦးအဖမ်းခံခဲ့ရပါတယ်။သတင်းမီဒီယာတွေနဲ့ဒေသခံတွေရဲ့ပြောဆိုချက်ကိုအခြေခံပြီး RFA ကလက်လန်းမီတလို့ပြုစုထားတဲ့အချက်အလက်ဖြစ်ပါတယ်။စိတ်ဖြူမြို့နယ်က2ဦးနဲ့ရေစကြိုမြို့နယ်က4ဦးတပ်ဖြတ်ခံရပြီးဖမ်းဆီးခံရသူ25ဦးကတော့စေတုတ္တရာမြို့နယ်က6ဦး၊ပေါင်းမြို့နယ်က6ဦး၊ဂံကောမြို့နယ်က4ဦး၊ပခုတ်ကူမြို့နယ်က3ဦးရေစကြိုနဲ့မကွေးမြို့နယ်တွေကနှစ်ဦးစီနဲ့အောင်လယ်နဲ့မြိုင်မြို့နယ်တွေကတဦးစီဖြစ်ပါတယ်။ရေစကြိုမြို့နယ်မှာနေ65လုံး၊ဂံကောမြို့နယ်နဲ့မြိုင်မြို့နယ်မှာနေလုံး50စီနဲ့ပေါင်းမြို့နယ်မှာနေ12လုံး၊စုစုပေါင်းနေ198လုံးကိုမိရှို့ဖျက်ဆီးခံခဲ့ရပါတယ်။စိတ်ဖြူမြို့နယ်အနောက်ကမ်းဖြူရွာကအသက်35နှစ်အရွယ်ကိုတော်စင်ဦးနဲ့အသက်25နှစ်အရွယ်ကိုဝင်းထိုက်အောင်တို့ကိုစစ်ကောင်စီတပ်သားတွေကပြီးခဲ့တဲ့စက်တင်ဘာလ23ရက်နေ့ကဖမ်းဆီးပြီးသူတို့နှစ်ဦးထဲကကိုသောစင်ဦးကိုတပ်ဖြတ်သွားတယ်လို့ဒေသခံရွာသားတွေကပြောပါတယ်။အင်အား80ဝန်းကျင်ရှိတဲ့စစ်ကောင်စီတပ်သားတွေဟာအနောက်ကမ်းဖြူရွာတွေကိုဝင်ရောက်ချိန်သူတို့နှစ်ဦးဖမ်းဆီးခံခဲ့ရတာဖြစ်ပြီးစက်တင်ဘာလ25ရက်နေ့မှာကိုသောစင်ဦးရဲ့ရုပ်အလောင်းကိုအနောက်ကမ်းဖြူရွာနဲ့ဝင်းမရွာကြားမှာတွေ့ရှိခဲ့ရတယ်လို့လုံးကြုံရဲ့အရာမျိုးမဖော်လို့တဲ့မျက်မြင်တူကပြောပြပါတယ်။အဲနှစ်ယောက်မိရမှာနှစ်ယောက်လုံးကိုကျွန်းနေတုတ်ကြတယ်။နှစ်ယောက်ကျွန်းနေတုတ်ပါပြီးတော့သူဟိုစင်းဦးညာကသူ့ဖုန်းကိုကြည့်လိုက်တဲ့အခါမှာမတင်ကားနဲ့မကြိုက်တဲ့ပိုဖိုင်တကျတော့ပို့ပြီးတော့နှစ်မနှိမ့်ဆက်တာပေါ့။တရားလုံးနှိမ့်ဆက်တယ်။တရားလုံးနှိမ့်ဆက်ပြီးတော့သူတို့စိတ်ကြောင့်အပြန်မှာခေါ်သွားတယ်။ဟိုကလေးကိုတော့ထားခဲ့တယ်။ဟိုတော်စင်းဦးညာတော့ခေါ်သွားတယ်။ခေါ်သွားပြီးတော့အဲလမ်းမှာပဲအလောင်းတူတော့ကြလက်ပြန်ကျိုးတုတ်ထားတယ်။ကျင်းရတဲ့တရားကြီးတွေ့တယ်။နောက်ကနေပြီးတော့တနက်နေ့ပြတ်လိုက်တယ်ပေါ့။အလောင်းအနေထားမှာလည်းအလိုမျိုးပြရတယ်။ကိုတော်စင်ဦးရဲ့ရုပ်အလောင်းခန္ဓာကိုယ်အနက်မှာတရားတွေတွေ့ရတယ်လို့မျက်လုံးတစ်ဖက်ကလည်းရှေ့ကိုစူးထွက်နေတာကိုတွေ့ရတယ်လို့ပြောပါတယ်။ကိုတော်စင်ဦးဟာအနောက်ကမ်းဖြူရွာသားဖြစ်တယ်လို့စိတ်ဖြူမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ရဲ့သတင်းနဲ့ပြန်ကြားရေးအဖွဲ့ဝင်တဦးလည်းဖြစ်တယ်လို့ပြောပါတယ်။အခွေတိုင်းမှာစစ်ကောင်စီတက်တယ်နဲ့ဒေသခံပြည်သူကာကွယ်ရေးတက်တယ်တိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီတပ်သားတွေကမြိုင်မြို့တွေကကျွေးရော်တွေကိုလည်းမိရှို့ဖျက်ဆီးနေတယ်လို့ဒေသခံတွေကပြောပါတယ်။အင်အားတရာဝန်းကျင်ရှိတဲ့စစ်ကောင်စီတပ်သားတွေဟာမြိုင်မြို့တွေကကျွေးရော်တွေကိုစက်တင်ဘာလ18ရက်နေ့ကစစ်ကြောင်းထိုးခဲ့ပြီးစက်တင်ဘာ19ရက်နေ့မှာညောင်တွင်းရော်ကနေအိမ်တွေကိုမိရှို့ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ညောင်သွင်းကမိရှို့တယ်ညောင်သွင်းလည်းမိရှို့တယ်ဆိုင်ကောင်းလေးနည်းနည်းချုပ်ကန်ဟွာညောင်သွင်းကအင်ဂျင်50မီပါလောက်50ဝန်းကျင်လောက်ချုပ်ကန်တယ်ကျွန်တော်တို့သူတို့စစ်ကြောင်းပေါ့စစ်ကြောင်းဝင်လာပြီးတော့အဓိကကတော့သူကပြည်ရွာတွေနားနေတော့ကကြတော့ပြည်ရွာတွေကနေပြီးတော့အဲ့လိုမျိုးစစ်ကြောင်းနဲ့ပူးပေါင်းနဲ့စစ်ကြောင်းပေါ့အဲ့လိုမျိုးစစ်ကြောင်းကနေပြီးမှဝင်ချုပ်တဲ့သဘောပြရိုင်ဟုတ်စစ်ကောင်စီတပ်သားတွေစစ်ကြောင်းထိုးဝင်ရောက်ချိန်မှာ PDF အဖွဲ့တွေနဲ့ဆိုင်းကောင်းရော်မှာတိုက်ပွဲဖြစ်ခဲ့ပြီးနှစ်ဖက်ထိခိုက်သေးဆုံးမှုတွေရှိခဲ့တယ်လို့ပြောပါတယ်။ညောင်တွင်းရော်ဟာအင်ဂျင်200ဝန်းကျင်ရှိပြီးအဲ့ဒီရော်အနီးမှာကိုင်းတော်မရေစကန်ရှိသလိုပြူစောတိအဖွဲ့ဝင်တွေအားကောင်းတဲ့တရက်ကွာတွင်းမဝက်ပုတ်ရော်တွေလည်းရှိနေတယ်လို့ဆိုပါတယ်။မြိုင်မြို့နယ်နဲ့ပေါင်းမြို့နယ်အဆက်ကကျေးရော်တွေကိုစတမာလအတွင်းစစ်ကောင်စီတပ်ဖွဲ့တွေကစစ်ကြောင်းထိုးနေသလိုရော်ပေါင်းစေရော်တဲ့မင်းကပြည်သူတွေဟာဒီနေ့အထိထွက်ပြေးနေရတယ်လို့ဒေသခံတူကပြောပါတယ်။ရော်တုံးဝလို့ဆိုကြတော့အခုကကြောက်ခွက်ပြေးရတယ်ကြာကြောက်ခွက်ပြေးရတယ်မှန်ရင်ပြေးရတယ်တောင်စုံပြေးရတယ်မဆူဝင်ပြေးရတယ်နောက်တော့ကအဲ့တော့မကဆုံဝုံးဘက်ကပြေးရတယ်အခုကြေရနီးတာကြေရဝေတော်နေပြီးတယ်ပြီးပြီနဲ့တော့ဝေတော်ဘက်ကတော့ပြေးရတော့ဘူးလမ်းကြောင်းလာနေတာကတရားခံပြီးဥတည်နေတာ။ရော်ဘုံကနေတော့ဒီဘက်တင်ကမကူလာပြေးရတယ်ဆိုအခုဘက်ကမင်းကျဘက်ကလည်းပြေးရတာရှိသေးတယ်ဘယ်ကဆုံးလို့ပြရအောင်ဆိုရင်မကောက်တော့ဘူးပေါင်းမြို့နယ်ကျက်စုပိုင်းရော်ကိုစစ်ကောင်စီတပ်သားတွေကစက်တင်ဘာလ26ရက်နေ့ကဝင်ရောက်မိရှို့ခဲ့လို့နေလေးလုံးပျက်စီးခဲ့ပြီးဒေသခံရော်သား900နီးပါးကဥယျာဉ်ဆက်ခွန်ထွက်ပြေးနေရတယ်လို့ပြောပါတယ်အဲ့ဒီစစ်ကြောင်းကစက်တင်ဘာလ23ရက်နေ့မှာမြိုင်မြို့နယ်ကျေးရော်တွေကနေပေါင်းမြို့နယ်ကျေးရော်တွေအထိစစ်ကြောင်းထိုးဝင်ရောက်ခဲ့တာကြောင့်ရော်သစ်ကြီးဘောင်းပင်တင်းမမှန်းရင်ရာကြီးပင်မင်းသားကြကြောက်ခွက်စူဝင်ကျက်စုအိုက်ဆုံကုံတောင်စုံစတဲ့ရော်တွေကဒေသခံအရက်သားတွေ
အိုးအိမ်စုတ်ခေါ်ထွက်ပြေးခဲ့ရတယ်လို့ပြောပါတယ်။အချိန်ထဲမှာအဲ့ဒီစစ်ကြောင်းနဲ့ပြူစောတိအဖွဲ့ဝင်တွေကဒေသခံရဲသား50ကျော်ကိုတစားကန်အဖြစ်ဖမ်းဆီးတယ်လို့ဒေသအခြေဆိုင်ပြည်သူ့ကာကွယ်ရေးတပ်တွေကပြောပါတယ်။အင်အား150ခန့်ပါတဲ့ရေစကြိုအခြေဆိုင်ခလာရ258တပ်ကအုပ်ဖို့မင်းသားကျရောသစ်ကြီးတရက်ကန်တန်းဥတော်ကျက်စုအိုင်ကြောက်ခွက်စားတဲ့ရောစင်အလိုက်ဒေသခံတွေကိုစက်တင်ဘာ23ရက်နေ့ကဖမ်းဆီးပြီးလူသားတိုင်းအဖြစ်လှုပ်ဆောင်ခဲ့တာလို့ပြောပါတယ်။စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကတမတော်စစ်ကြောင်းတွေအနေနဲ့ကျေးရော်တွေထဲကိုဝင်ရောက်တာမရှိသလိုအရက်သားတွေကိုထိခိုက်အောင်နဲ့နေအိမ်တွေကိုမိရှို့တယ်ဆိုတာဆက်ဆွဲချက်သာဖြစ်ပြီးဒါတွေဟာ PDF အဖွဲ့တွေကသာကျူးလွန်နေတာလို့ RFA ကိုအရင်ကတုံ့ပြန်ပြောဆိုထားပါတယ်။ဒါပေမဲ့လက်တွေ့မှာစစ်စင်ရဲ့နေမြေတွေအတွင်းဆောင်ရွက်ချက်တွေဟာစစ်ရာဇဝတ်မှုကိုကျူးလွန်ရရောက်နေတယ်လို့လုံခြုံရေးအမှုမဖော်လို့တဲ့ရှင်းနေတူကပြောပါဗျ။နိုင်ငံတကာမှာတမတော်တရားပေါ့လက်နက်ကန်အဖွဲ့စီးတရားဆိုတာသူနဲ့ရှင်ပြန်တက်ခိုက်တဲ့အခြားအဖွဲ့အစည်းတွေပေါ့အခြားလက်နက်ကန်အဖွဲ့အစည်းတွေဆောင်ရွက်တဲ့နေရာမှာစီရေးကိုစီရေးရသူဆောင်ရွက်ဆောင်ရွက်လို့ရတယ်အဲစစ်စီရေးနေမြေတွေမှာအာစီရေးဆောင်ရွက်ချက်သူဆောင်ရွက်ခွင့်ရှိတယ်သို့တော်လည်းပဲအဲ့လိုစီရေးဆောင်ရွက်ချက်တွေမှာဒီပြည်သူလူထုတွေကိုလူသားတိုင်းဖြစ်ဆောင်ရွက်ခွင့်ရှိတယ်အဲ့လိုဆောင်ရွက်ချက်တွေဆိုရင်တော့ဒါဟာခုနလူသားအဖြစ်ကိုခုနကျူးလွန်တဲ့နိုင်ငံတကာပြစ်မှုကျူးလွန်တာနဲ့စစ်ရာဇဝတ်မှုကိုကျူးလွန်တာနဲ့အတူတူပါပဲစစ်ရေးနဲ့မပတ်သက်တဲ့အယက်သားပြစ်မှတ်တွေကိုတိုက်ခိုက်နေတာနိုင်ငံတကာဥပဒေတွေကိုမြန်မာစစ်တပ်ကလိုက်နက်ဆောင်ရွက်မယ်ဆိုပြီးလက်မှတ်ရေးထိုးထားတဲ့ကုလသမဂ္ဂဂျနီဗာကွန်ဗင်းရှင်းပါပြဋ္ဌာန်းချက်တွေကိုလိုက်နာမှုမရှိသလိုပြည်တွင်းရောနိုင်ငံတကာဥပဒေတွေနဲ့လည်းမညီညွတ်ဘူးလို့ထောက်ပြပြောဆိုပါတယ်မြန်မာမဟာဗျူဟာနဲ့မူဝါဒရေးရာအင်စတီကျူ ISP မြန်မာရဲ့စက်တင်ဘာလ29ရက်နေ့ထုတ်ပြန်ချက်အရစစ်တပ်ကအာဏာသိမ်းပြီးနောက်2022ခုနှစ်စက်တင်ဘာလ15ရက်နေ့အထိနိုင်ငံနဲ့တိုင်းနယ်ပြည်နယ်ဆက်တခုမှာနေအဆောက်အုံ 36,209 လုံးတဲ့မင်းဖျက်ဆီးခံခဲ့ရပြီးအဲ့ဒီတဲမှာမကွေးတိုင်းကနေအဆောက်အုံ 8,119 လုံးပါဝင်တယ်လို့ဖော်ပြထားပါတယ်ခင်ဗျာကျွန်တော်ကကျော်စင်သန့်ပါဒီသတင်းကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေတင်ဆက်ခဲ့တာပါ